Mingala Samsi technology ma chozo bare Tikaro MacBook Dima original bare Myanmar font ne no Jailo Samabi to Pyidaungsu font ထက်သွင်းပုံထက်သွင်းနည်းလေးကိုပြောပြပေးချင်ပါတယ်အဲဒီတော့အရင်ဥဆုံးကျွန်တော်ရဲ့ website လေးဖြစ်တဲ့ SMC technology ကိုသွားမယ်ကိုပဲမှာရိုက်ချလိုက်ပါအမှတက်လာမယ်ဒီနေရာမှာတစ်ခါထပ်ပြီးတော့သွားမယ် smctest.com ဆိုတာရှိတယ် Okay ပြီးရင်ဒီနေရာမှာပဲကျွန်တော်တို့ရိုက်ချလိုက်ပြည်ထောင်စုဆိုပြီးတော့ပြည်ထောင်စုဆိုပြီးတော့ဒီ subscribe bar လေးမှာရိုက်ချလိုက်မယ်ဆိုရင်ကျွန်တော်တို့တင်ထားတဲ့ပြည်ထောင်စု font လေးတွေတွေ့မှာဖြစ်ပါတယ်เนาะဒီမှာတက်လာပါပြီ Okay ဒီနေရာကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ window အတွက်တင်ထားတဲ့ကျွန်တော်တို့ MacBook တွေအတွက် Mac user တွေလည်းတင်ထားပါတယ်เนาะအဲ့တော့သူ့ရဲ့မူရင်း link လေးကိုတစ်ချက်သွားရအောင်ကျွန်တော်တို့ဒီမှာဆိုရင် iPhone iPad တွေအတွက် Adobe Photoshop တွေအတွက် Windows 7 HP စတဲ့ဟာတွေအတွက်ပေါ့ဗျာเนาะ Okay ဟုတ်ပြီအဲ့တော့ဆက်ပြီးဖွင့်ကြည့်လိုက်မယ်ဆိုရင်ဒီမှာမူရင်းလက်ဒီကောင်လေးကိုနှိပ်ရတဲ့တခြားမဟုတ်ဘူးသူရဲ့မူရင်းလင်းကိုတက်ရောက်သွားမယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ font ရှိမယ် keyboard ရှိမယ်အဲ့ဒီမှာ font ဆိုလည်းပဲ font တစ်ချက်သွားပြီးရင်ကျွန်တော်တို့ဒီမှာ font သွားပြီးတော့လည်းဒီအောက်မှာရှိနေတယ်ကျွန်တော်တို့ select OS ဆိုတာရှိတယ်အဲ့ဒီကောင်လေးကိုနှိပ်လိုက်ရင်ကျွန်တော်တို့ကိုထဲမဲ့เนาะ window လား7လား8လား10လား mac လားစသဖြင့်ယူလိုက်မယ် mac OS ဖြစ်ပြီးရင်ဒီဘက်မှာ select office ဒါကတော့ office အတွက်ပေါ့သိတတ်မှာ Okay ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာအောက်မှာကြာလာမယ့်ဟာလေး၃ခုရှိမယ်เนาะ office ကလည်းတစ်ခုရွေးလိုက်ရတယ်ကိစ္စမရှိဘူးပြီးရင်font လေး၃ခုအဲ့ဒါလေးကိုတစ်ချက်တောင်းမယ်เนาะအဲ့လောက်ပြီးရင် number font Okay font လေး၃ခုတောင်းပြီးပါပြီတစ်ခါထပ်ပြီးတော့ကျွန်တော်ဒီကောင်လေးတွေကိုကျွန်တော်တို့ install လုပ်မယ် install လုပ်တာလည်းပဲ font install လုပ်တာကအကုန်လုံးလည်းသိမယ်ဖြစ်ပါတယ်เนาะသိလိမ့်မယ်ထင်ပါတယ် Okay သွားလိုက်အကုန်လုံးကိုကျွန်တော်တို့ install လုပ်တဲ့နည်းလည်းရှိတယ်เนาะအဲ့ဒါတွေကနောက်ပိုင်းကျွန်တော်ကြုံရင်သင်ပေးပါမယ်เนาะတခုချင်းစီမလုပ်ရအောင်လို့ Windows မှာတော့လွယ်တယ်တချို့ Mac user တွေသိမသိသေးတဲ့အချက်တွေအများကြီးရှိတယ်အဲ့တော့အဲ့ဒီဟာလေးတွေကိုနောက်ပိုင်းပြောပြပေးမှာဖြစ်ပါတယ်အခုတော့ဒီကောင်၃ခုကိုကျွန်တော် font တွေကိုတောင်းပြပါပြီဆိုရင်ကျွန်တော်တို့ keyboard ကအဓိကကျွန်တော်ပြဿနာတက်နေတာပဲဗျာเนาะ keyboard ကဘာလို့လဲဆိုရင်ကျွန်တော်ခါတိုင်းက uniform တွေနဲ့ရိုက်တဲ့အခါမှာ window တွေမှာရိုက်တဲ့အခါမှာလည်း fit size ကြတယ်ဗျာအခုဒီမှာကျတော့ကျွန်တော်တို့ရိုက်ရတာကကျွန်တော် iPhone iPad မှာနဲ့မတူဘူး iPhone iPad မှာကနေကောင်းလားဆိုရင်တဝေထိုးနားငယ်အစင်တိုင်းရိုက်သွားလို့ရတယ်အခု MacBook ဒီမှာကျတော့သူပေးထားတဲ့ font ဒီသူပေးထားတဲ့ keyboard ဒီเนาะကျွန်တော်တို့နေဆိုရင်နားငယ်အရင်ရိုက်ပြီးကမှပြီးရင်တဝေထိုးရိုက်ရတယ်အဲ့ဒါမျိုးပေါ့เนาะအဲ့တော့ဘယ်လိုလဲသုံးမှုတာပဲเนาะအဲ့တော့အဲ့ဒါသိနေမှာဖြစ်ပါတယ်เนาะအဲ့တော့အဲ့ဒီဟာတွေပြဿနာတွေရှင်းအောင်ဆိုပြီးတော့ကျွန်တော်တို့ဒီ font ကိုထည့်သွင်းအသုံးပြုရခြင်းဖြစ်ပါတယ်ဗျာเนาะအဲ့တော့အခုကျွန်တော် key magic မှာရွေးတဲ့အခါမှာကျွန်တော်တို့ Mac OS အတွက်ဆိုပြီးတော့ကျွန်တော်တို့ရွေးမယ် Mac OS မှာလည်းသူက Mac OS X အတွက်ပဲပါတယ်သို့တော့ကျွန်တော်အခုလက်ရှိကင်ထားတဲ့ဟာက M1 chip ဖြစ်တယ်သို့တော့ရမရတော့မသိဘူးပေါ့ဗျာเนาะကျွန်တော်လည်းစမ်းကြည့်လိုက်မယ်เนาะ Okay ပြီးရင်ပြည်ထောင်စုKiman 30ပြည်ထောင်စု MM အဲ့တော့ကျွန်တော်ဖွင့်ပြီးတော့ဝင်ကြည့်လိုက်မယ်
နေပဲเนาะအရင်တိုင်းပဲနေကောင်းဒါအရင်တိုင်းပဲရှိနေသေးတယ်ဟုတ်ပြီဒီကောင်းတွေကိုပိတ်လိုက်မယ်ပြီးရင်ပြည်တော်စု နဲ့ 2.5 mass တော့ပြန်ပြီးလိုပါတယ်တဲ့ဒါပြည်တော်စု km ကောင်းလိုက်ပြီအဲ့ဒါလည်းပဲကျွန်တော်ဖွင့်လိုက်မယ်ဗျာသုံးပြူနီစာရိုင်းနီအထက်သွင်းနီကြည့်ရင်လက်ကွက်စရာတဲ့နော်တစ်ချက်ကြည့်လိုက်တဲ့အခါမှာသူကဘယ်လိုပြထားတယ်လို့ဆိုရင်ဒါက window မှာပါတဲ့အတိုင်းပြပေးတာကျွန်တော်တို့ window တွေမှာတော့ဒီပုံစံတိုင်းသွားတာဟုတ်တယ်မှာအသုံးပြုနေ window 10တဲ့နော်ဟုတ်တယ်အဲ့တော့ကျွန်တော်တို့လိုချင်တာ mask အတွက်ဗျာနော်လက်ကွက်စရာကြည့်ရမယ်ဒါကသူပေးထားတဲ့လက်ကွက် Okay mass OS အတွက်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာဖောက်နေရမှာတွားရမှာဒါမှမဟုတ်ကျွန်တော်တို့ reset ချကြည့်လိုက်နော် reset ချလိုက်တယ်ဆိုရင်တော့အစဉ်တိုင်းအစဉ်ပြေသွားလိမ့်မယ်ထင်ပါတယ်အားလုံးပဲစမ်းကြည့်ကြပါကျွန်တော်လည်းခုမှစမ်းတော့ကြည့်တာအကယ်၍ M1 မှာမရဘူးဆိုရင်တခြားသော Intel laptop Intel MacBook တွေမှာရရင်ရနေလိမ့်မယ်ပေါ့ဗျာเนาะအားလုံးပဲအဆင်ပြေနိုင်ကြပါစေဒီ link လေးကိုလည်းပဲအောက်မှာထည့်ပေးထားပါမယ်